အင်းဝပြင်တီဟာသူကမွန်ဒေသမှာတောအုပ်စုကွဲပြားနေကြတဲ့အကြောင်းကိုကြားသိပြီးကြီးကြောင်းရေကြောင်းစစ်တီ6000နဲ့ချီတက်ပြီးခဲပေါင်းပသိန်းဒလားတို့ကိုတိုက်ခိုက်ပြီးတကုံမြို့ကိုဝန်းရံထားပါတယ်ဝန်းရံပြီးတလားအကြာမှာတကုံမင်းပညာရံကအသက်29နှစ်အရွယ်ရှိတဲ့နမတော်ရှင်စောပုမင်းသမီးကိုဆက်တပြီးစစ်ပြေငိမ့်လိုက်ပါတယ်ရှင်စောပုကိုရွှေနန်းဒလိအတိုင်မိပြအဆောင်ရောင်နဲ့တကွချီးမြှင့်မြှောက်စားထားပါတယ်တီဟာသူကလပကြော့ရှင်နဲ့ရှင်စောပုကိုအလွန်ရေးပေးလိုခြင်းလိုတာထက်ပိုပြီးတနာမိခြင်းတို့အပေါ်မိဖုရားဖြစ်တဲ့ရှင်ဘိုးမေကမကျေနပ်မနာလိုဖြစ်ပြီးဤမျိုးစုံနဲ့ဒုက္ခပေးပါတယ်ရှင်စောပုကတီဟာသူနဲ့3နှစ်မင်းလာငယ်နဲ့3လကလေးကျေးတောင်ညိုမင်းနဲ့9လတရဖျားနဲ့ခိတခဏစုံဖက်ရပြီးနောက်ဆုံးမူးညင်းစားနဲ့ဆံမြန်းရတဲ့အတွက်ကြောင့်မင်း50မြောက်ပြီးအင်းဝမှာ9နှစ်ကြာခဲ့ပါတယ်ရှမ်းမိဗျာဆိုးနေနဲ့မြန်မာမိဗျာရှင်ဘိုးမေတို့ရဲ့ဂုံချောစကားကြောင့်မူညင်းမင်းတရားကြီးကမိဗျာရှင်စောပုအပေါ်အဆက်အဆံခက်တိတိဖြစ်သွားပါတယ်မေတော်ဖြစ်ခံယူထားတဲ့မွန်ယဟန်နှပါတို့ကိုလည်းမင်္ဂလာဆန်အီတော်ကိုဝင်ထွက်ခွင့်ပိတ်ပင်ခဲ့ပါတယ်အဆောက်အကျက်တို့ပုံမတင်းကျက်စွာစီမံလိုက်တဲ့အတွက်ကြောင့်ရှင်စောပုစိတ်ညစ်ညူးပြီးဟန်တာဝတီကိုပြန်မှုကြံစီရပါတယ်ရှင်စောပုကစိတ်ချရတဲ့အစီပါးတွေစီကချိန်နဲ့ကနခိုစစ်အနေငယ်ကိုလျှို့ဝှက်ရယူပြီးတောက်လိုက်တဲ့အတွက်ကြောင့်ဝမ်းနီရောင်လေးဒလဟောတက်ဆင်းစေပါတယ်နန်းတွင်သမားတော်တဦးကိုတန်ဆိုးလက်ဆောင်အများကြီးပေးပြီးဆေးမတိုးယောဂတဲပြီးမကူဆက်စေဖို့အတွက်ဝေးရမှာယာယီစံနှန်းဖြစ်ထားတဲ့အကြောင်းကိုရှောက်စေပါတယ်။ဒါပြင်သေးကနီးမှတရားတော်နဲ့မွေးလျော်လိုတဲ့အတွက်ကြောင့်မွန်လူမျိုးသားပစင်းနှစ်ပါးကိုလည်းကြွားရောက်ခွင့်ပြုဖို့တောင်းဆိုရရှိသွားပါတယ်။ဓမ္မဒရနဲ့ဓမ္မညာနာမွန်ယဟန်နှစ်ပါးတို့ဟာလည်းအေယဝတီမြစ်ပေးချုံအကွယ်ကောင်းတဲ့နေရာမှာလူသုံးကိုဇာလောက်အလေးချိန်ကိုတင်ဆောင်နိုင်တဲ့ဝါကနူးလေးကို၅ရက်လောက်ရက်လုပ်ပြီးရင်သစ်စီတယုမုံမှန်လာတဲ့အတွက်ကြောင့်ရေမစိတ်ဝင်နိုင်တဲ့ယွန်းလေးကိုရရှိသွားပါတယ်။ညဦးရံမှာယဟန်ဘဝပြောင်းထားတဲ့အရှင်သာမဏေနှစ်ပါးတို့ဟာပရိတ်ရွပြီးညနဲ့ချိန်အစီပါတို့အိပ်ပျော်သွားတဲ့ချိန်မှာရှင်စောပုကိုဖြာလိုက်အတွင်းကိုဝင်စေပြီးငုတ်တုတ်ထိုင်နေစေပါတယ်။ပြီးရင်ဖြာကိုသင်္ကန်းတွေနဲ့ရစ်ပတ်ပြီးအပူခေါ်လာတဲ့မုံလေးကိုထန်းခိုင်းပြီးလေကိုသွားပါတယ်။ညအချိန်လေအပြင်းလော်ပြီးနေဘက်မှာပုံနေပါတယ်။အေယော်ဒီမြစ်ရိုးတလျှောက်ဆယ်ညတတိုင်လော်ကပ်ပြီးမှဟန်တာဝတီကိုရောက်သွားပါတယ်။ရှင်စောပုကဟန်တာဝတီမှာအကိုဖြစ်တဲ့သူနိုင်ရွာဆန်တဲ့အခါမှာမွန်ပြင်းမကြီးဖြစ်ရပါတယ်။ဒီနာတက်တဲ့အခါမှာမိမိကိုကူညီခဲ့တဲ့မွန်ယဟန်နှစ်ပါးကိုကြောင်းကြီးစောက်ပြီးသာသနာဓာယီကာမဖြစ်ခံယူပါတယ်။ရှင်စောပုရဲ့နန်းတက်တဲ့ချက်မှာဟန်တာဝတီမျိုးကတိုးတက်စီပင်တာယာဝပြောလာခဲ့ပါတယ်။အသက်အရွယ်အိုမင်းလာတဲ့အခါမှာမိမိကိုကူညီခဲ့တဲ့မွန်ယဟန်နှစ်ပါးအထဲကမှတပါးကိုလူထွက်စေပြီးမိမိရဲ့သမီးတော်နဲ့လက်ဆက်ပြီးဓမ္မဇေဒီမင်းဖြစ်ထီးနန်းကိုလွယ်အပ်ပြီးဘာသာရေးသာသနာရေးတွေနဲ့ပဲဘဝကိုကုန်ဆုံးစေခဲ့ပါတယ်။မွန်ပြေမကြီးရှင်စောပုရဲ့လက္ခဏာမှာဘယ်လိုအမှတ်သားတွေပါရှိနိုင်ပါသလဲပုံတင့်မှာပြထားတဲ့အတိုင်းအမျိုးသမီးတဦးရဲ့လက်ဝါးပြင်မှာအင်္ကာဂျူခုံသို့မဟုတ်တောက်ကြဂျူခုံကနေထွက်လာပြီးတနင်္ဂနွေလမ်းကြောင်းကိုလာရောက်ထီးတွေ့ဖြတ်ကျော်တဲ့လမ်းကြောင်းရှိမဲ့ဆိုရင်လက္ခဏာရှင်ရဲ့ထင်ပေါ်ကျော်ကြားမှုနဲ့ယာဒူးအဆင့်အတန်းကိုအမျိုးသမီးတွေထဲကပဲထိခိုက်အနှောက်ရှက်ပေးမယ်လို့ဖော်ပြခြင်းဖြစ်ပါတယ်ကံလမ်းကြောင်းမှာလည်းကျုံးပုံတံအမှတ်သားရှိနေမဲ့ဆိုရင်အဲ့ဒီအချိန်ကာလပိုင်းမှာလက္ခဏာရှင်ကဒုက္ခဆင်းရဲနဲ့မလွဲမသွေတွေ့ရမှာဖြစ်ပါတယ်။ပုံနှစ်မှာပြထားသလိုမျိုးတနင်္ဂနွေလမ်းကြောင်းကလုံးလမ်းကြောင်းကအစပြုထွက်လာမယ်ဆိုရင်အနုပညာကိုမျက်လို့အောင်မြင်မယ်။ဒီလမ်းကြောင်းထွက်ပေါ်တဲ့အကာလအပိုင်းခြားကနေစပြီးလက္ခဏာရှင်ရဲ့ဘဝမှာပျော်ရွှင်ချမ်းမြေ့ခြင်းဈေးစေဥစ္စာတိုးတက်ခြင်းရှိမှာကိုဖော်ပြနေပါတယ်။အကယ်၍ကံလမ်းကြောင်းကအဲ့ဒီအချိန်မှာပဲကြာသာပြီးဂျိုကုံစီကိုဥတီသွားမယ်ဆိုရင်လက္ခဏာရှင်ကမကြုံစဘူးထူးကဲတဲ့အောင်မြင်မှုကိုရရှိပါလိမ့်မယ်။အဲ့ဒီအချိန်ကနေစပြီးတေရတ္တိသူတော်ဘာပေါ်ဩဇာတိတ်ကမရှိမဲ့သူဖြစ်ပါတယ်။ရှင်စောပုရဲ့လက်ဝါးပြင်မှာမိမိရဲ့ထင်ပေါ်ကြော်ကြားမှုနဲ့ယာဒူးအဆင့်အတန်းကိုအမျိုးသမီးထဲကပဲလာရောက်ထိခိုက်နှောက်ယှက်မှာဖြစ်တဲ့တနင်္ဂနွေလမ်းကြောင်းကိုလာရောက်ထိတွေ့ကြော်ဖြတ်နေတဲ့ပုံတင့်မှာပြထားတဲ့လက္ခဏာလမ်းကြောင်းပါတဲ့အတွက်ကြောင့်အင်းဝါမှာရှင်ဘိုးမရဲ့အနှောက်ယှက်ပေးမှုမျိုးစုံခံရပြီးဒုက္ခအမျိုးမျိုးနဲ့ရင်ဆိုင်ခဲ့ရခြင်းဖြစ်နိုင်ပါတယ်။ဒါအပြင်မကြုံစဘူးထူးကဲတဲ့အောင်မြင်မှုတွေရရှိပြီးအဲ့ဒီချိန်ကနေစပြီးတည်ဆုံးတဲ့အထိသူတို့ဘာပေါ်ဩဇာတိတ်ကမရှိနေမဲ့ပုံနှစ်မှာပြထားတဲ့လက္ခဏာလမ်းကြောင်းကလည်းပါရှိတဲ့အတွက်ကြောင့်မွန်ပြေမကြီးဖြစ်ခဲ့ရခြင်းဖြစ်နိုင်ပါတယ်။ယဟန်လူထွက်ဓမ္မဇီတိမင်းရဲ့လက်ဝါးပြင်မှာလည်းပုံနှစ်လက္ခဏာလမ်းကြောင်းပါရှိတဲ့အတွက်ကြောင့်မွန်ပြေကြီးအဖြစ်ဟန်တာဝတီထီးနှံကိုဆက်ခံနိုင်ခြင်းဖြစ်ကြောင်းကိုဘဝုဒ္ဒတာဖြစ်ထပ်လောင်းတင်ပြအပ်ပါတယ်ခင်ဗျာ။